ဒီစမဆောင်းညလေးမှာအားလုံးမင်္ဂလာပါကျမကတော့ Region Education Group လောက်မှာရှိတဲ့ပညာရေးလုပ်ငန်းတွေဖြစ်တဲ့ Region Consultancy Services Company Limited မှာ Deputy Director ရာသူ Global College မှာ Director ရာသူနဲ့ Study Abroad Information Center မှာ Managing Director ရာသူတို့ကိုတောင်းယူထားတဲ့ဒေါ်လန်လောင်ပဲဖြစ်ပါတယ်ကျမတို့ရဲ့5 minute live session လေးကနေပြန်လည်ကြိုဆိုလိုက်ရပါတယ်ကျမတို့ပတ်စဉ်တနင်္လာနေ့ကနေတောက်ကြံနေ့ကိုည7နာရီတိုင်းမှာပညာရေးနဲ့ပတ်သက်ပြီးတော့ live session လေးတွေပြုလုပ်ပေးလျက်ရှိပါတယ်။ပညာသင်ဆုလျှောက်ထားလို့ရတဲ့နိုင်ငံတကာတက္ကသိုလ်ကြီးတွေအကြောင်းကိုဝေမျှခဲ့ပါတယ်။ကျမတို့မျှဝေခဲ့တဲ့ live session တွေကိုမိတ်ဆွေတို့ပြန်လည်ကြည့်ရှုလို့ပါက Region Education Page နဲ့ Study Abroad Education Page တွေမှာပြန်လည်ကြည့်ရှုလို့ရပါတယ်။အချိန်နဲ့တပြေးညီပညာရေးနဲ့ပတ်သက်တဲ့အချက်အလက်တွေကိုသိရှိနိုင်အောင်ကျမတို့ရဲ့ page တွေကို like and see first လုပ်ထားလို့ပါတယ်။လုပ်ထားစီခြင်းလို့ပါတယ်ရှင်။ဒီနေ့ဗီဒီယိုကမိတ်ဆွေတို့အကျိုးရှိရဆိုရင်တော့ like and share လေးပြုလုပ်ပေးပါ။အဲ့တော့ဒီနေ့ကဆိုရင်ကြာတာပြည်နေနှစ်ပြန်ကျမတို့ Christmas Friday ပြီးတော့ weekend နဲ့ဆက်သွားရဆိုတော့ဒီနေ့ကျမရဲ့ live session လေးကိုအချိန်အများကြီးပို့ယူချင်ပါတယ်။အဲ့တော့ဒီနေ့အတွက်5 minute live session ဝင်ပြပြီးရင်ထုံးစံ ID ဒီဘက်မှာဝင်ပြခဲ့တဲ့အချက်ကလေးတွေစုပြီးတော့မှ quiz လေးလုပ်ဖို့ရည်ရွယ်ထားတယ်။ဒါကြောင့်အခုကျမရဲ့ live session ကိုကြည့်ရှုနေတဲ့ကျောင်းသူကျောင်းသားတွေအနေနဲ့မိဘတွေအနေနဲ့ quiz လေးမှာပါဝင်ဖို့အတွက်ကိုနောက်ထပ်ဖုန်းသလုံးကိုအသိပြင်ထားပေးပါလို့ဥစ္စာဖုံးမှာပြောကြားလိုပါတယ်။ဟုတ်ကဲ့ပါ။ကျမရဲ့ဒီ live ကိုကြည့်ရှုနေတဲ့အကြောင်းကြောင်းသားတွေဒီမှာစင်ကာပူမှာပညာသင်ယူလို့တဲ့အကြောင်းကြောင်းသားတွေရှိလား။ပြင်ဆင်နေတာပေါ့နော်စင်ကာပူမှာပညာသင်ယူလို့ပြင်ဆင်နေတဲ့သူတွေရှိရဆိုလို့ရှိရင်ဒီ live လေးရဒီနေ့ live လေးရတင်းတို့အတွက်ပါပဲ။အဲ့တော့ဒီတစ်ပတ်မှာဆိုရင်ကျမမြန်မာနိုင်ငံကနေ10တန်းအောင်မြင်ထားတဲ့အကြောင်းကြောင်းသားတွေ IGCSE အောင်မြင်ထားတဲ့အကြောင်းကြောင်းသားတွေဒီမှာနိုင်ငံက HND ပြီးထားတဲ့ကျောင်းသူကျောင်းသားတွေတက္ကသိုလ်တက်ရောက်နေတဲ့ကျောင်းသူကျောင်းသားတွေတက္ကသိုလ်အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေအတွက်ကိုမှ UK US Australia စတဲ့နိုင်ငံကြီးများတွေထိပ်တန်းတက္ကသိုလ်တွေကိုဘွဲ့ဒီဂရီတွေကိုစင်ကာပူနိုင်ငံမှာပဲတက်တက်သားနဲ့တက်လို့ရတယ်ပညာရေးလမ်းကြောင်းကိုအဓိကဝေမျှပြီးထားပါတယ်အဲဒီမှာနိုင်ငံကနေဘွဲ့ဒီဂရီအောင်မြင်ထားတဲ့လူတွေဆိုရင်တို့မာစတာလမ်းကြောင်းပေါ့ဘွဲ့လုံကိုတက်ရောက်လို့ရပါတယ်အဲ့တော့ဒီ New Zealand ဒီနေ့မှာဆိုလို့ရှိရင်ကျွန်မ New Zealand Australia UK ရဲ့ထိပ်တန်းတက်ကလို့ဟာစီးပွားရေးဘွဲ့ Engineering ဘွဲ့နောက်ပြီးတော့မှ Cyber ဆိုင်ရာဘွဲ့ Tourism နဲ့ပတ်သက်တဲ့ဘွဲ့ degree တွေကိုစီမံတယောက်ကို UN ရဲ့သူတွေအတွက်ကိုကျွန်မဒီနေ့ပြောပြလိုပါတယ်အဲ့တော့ဒီလိုတယောက်ချင်တယ်ဆိုရင်စင်ကာပူနိုင်ငံက PSV Academy မှာတယောက်လို့ရပါတယ်အဲ့တော့ကျွန်မနဲ့အတူဒီနေ့ live မှာ PSV Academy ကိုလေ့လာကြည့်လိုက်ရအောင်အဲ့တော့ကျမတို့ PSP Academy ကိုကျမနဲ့တူလေ့လာကြည့်လိုက်ရအောင်အဲ့တော့ PSP Academy လို့မပြောခင်မှာကျမတို့ဘာကြောင့်စင်ကာပူကိုတက်ရောက်လို့လဲဘာကြောင့်စင်ကာပူကိုတက်ရောက်ခြင်းလဲပေါ့နော်အဲ့တော့စင်ကာပူနဲ့ပတ်သက်ပြီးတော့အရင်ဆုံးပြောပြလို့ပါတယ်အဲ့တော့စင်ကာပူကဆိုလို့ရှိရင်တော့ဒီ education system အရာကိုကသူက top education system ဖြစ်တယ်နော်အဲ့ဒီအတွက်ကြောင့်ကျောင်းသူကျောင်းသားတွေအတွက်ကိုပို့ပြီးတော့ပညာရေးနဲ့ပတ်သက်ပြီးနိုင်ငံတကာကကျောင်းသူကျောင်းသားတွေကိုဆွဲဆောင်ထားတယ်နိုင်ငံတစ်ခုဆိုလည်းမမှားပါဘူး။အဲ့ဒီပြင်မှာဒီ business hub ပေါ့နော်ဒီ business မှာဆိုလို့ရှိရင်လည်းအရန်ကိုအချက်ချာကြတဲ့နိုင်ငံတစ်ခုလို့လည်းပြောလို့ရတယ်။အဲဒါကြောင့်မလို့ဒီ company ကြီးတွေပေါ့နော်ကမ္ဘာ company ကြီးတွေတော်များများကစင်ကာပူအခြေစိုက်ပြီးလာရောက်ခွင့်လက်ထားတယ်။အဲ့ဒီပြင်မှာစင်ကာပူရဲ့ဒီပေါ့စီးပွားရေးစနစ်ကဆိုလို့ရှိရင် stable ဖြစ်တယ်။အဲ့စီးပွားရေးစနစ် stable ဖြစ်တာနဲ့အားသာချက်နဲ့အတူပေါ့နော်ဒီကျောင်းသူကျောင်းသားတွေအတွက်ကိုဒီနိုင်ငံမှာနေထိုင်တဲ့လူတွေအတွက်ကိုအများကြီးလုံခြုံမှုပေးတယ်။အဲ့ဒီပြင်မှာဒီစင်ကာပူဆိုလို့ရှိရင်ဒီအဓိကအင်္ဂလိပ်လိုပြောတာဖြစ်တဲ့အတွက်ကြောင့်ကျမတို့ language barrier တွေဘာတွေမရှိဘူး။အဲ့တော့ဒီလူမျိုးအစုံကနိုင်ငံတစ်ခုတည်းကိုကိုးစားပြုတာဖြစ်တဲ့အတွက်ကြောင့်ကျမတို့ even မြန်မာ Chinese တိုက်တဲ့လူမျိုးဖြစ်စေပေါ့အလွယ်တကူစင်ကာပူဆိုလို့ရှိရင်အခြေချလို့လွယ်တယ်။အဓိကတော့မိဘတွေရောအကြိုက်ဆုံးကတော့ဘာလဲအဓိက safe ဖြစ်တယ်။အရန်ကိုအနေနဲ့ကင်းတယ်safe and clean environment တခုဆိုလဲမမှားဘူးအဲ့အတွက်ကြောင့်စင်ကာပူကိုကမ္ဘာလယ်မှာနိုင်ငံတကာကကျောင်းသူကျောင်းသားတွေရပညာလာစီးပူးကြတာဖြစ်ပါတယ်အဲ့တော့ကျမတို့ဒီစင်ကာထဲမှာဘာကြောင့် PSP ကိုဒီနေ့ပြောပြလဲဆိုလို့ရှင် PSP ရဆိုလို့ရှင်ဒီပေါ့ဒီ APAC Insider Singapore ရောက်ကွာဒီ
2019ထဲမှာလဲသူက Best Education Institute ဆိုပြီးတော့သူက award ရထားတယ်အဲ့ဒီမှာဒီ MBA တွေသူကအရန်ကို provide လုပ်တဲ့ချိန်မှာ largest အကြီးဆုံး MBA provider အနေနဲ့အကြီးဆုံးအနေနဲ့ကိုရက်တည်နေတဲ့ကျောင်းကြီးတခုဆိုလဲမမှားဘူးနောက်ပြီးတော့ခုနကကျွန်မဝင်များခဲ့တယ်လို့ပဲစီးပွားရေး engineering cyber science tourism စတဲ့ဘာသာရက်ကြီးဆိုတော့ဘာသာရက်ရွေးချယ်မှုကအများကြီးရတယ်နောက်သူ့ရဲ့ဒီပေါ် partner အနေနဲ့ဆိုလို့ရှိရင် UK Australia New Zealand ဆိုပြီးတော့ဒီနိုင်ငံကြီးတွေက web degree တွေကိုကျောင်းပြီးကျောင်းသားအနေနဲ့ရရှိမှာဖြစ်တယ်အဲ့အတွက်ကျောင်း recognition ပေါ့เนาะကျောင်းပြီးွားလို့ရှိရင်အလုပ်ရတဲ့ဒီအသိပ္ပံခံရတဲ့ဟာလည်းမြင့်မာတယ်အဲ့တော့အဓိကတော့တောင်းမှုကြောင်းမှာတဲ့အတွက်ကို industrial ready ဖြစ်စီတာဖြစ်တဲ့အတွက်ကြောင့် BSP ကိုလူကြိုက်များတာဆိုလဲမမှားပါဘူးနောက်တစ်ခုကကျတော့ရှင်ကျမတို့ပေါ့နော်ဒီ BSP Academy ရဲ့ graduate employment survey အရဆိုလို့ရှင်လေဒီ2018ထဲမှာဆိုရင်လေဒီ employment rate အနေနဲ့ဆိုမြင်နေထဲမှာပါသလိုဒီ2019မှာဆိုလို့ရှင်လေဒီ employment rate ကဒီကျောင်းသူကျောင်းသားအတွက်ကိုတော်တော်လေးမြင့်တဲ့အထက်မှာကိုပါဝင်တဲ့ BSV Academy ကဒီပြုံမှာဒါကျောင်းသူကျောင်းသားတွေအနေနဲ့ဒီကျောင်းပြီးအလုပ်ရဆိုတဲ့ international target အနေနဲ့ကိုတော်တော်လေးအဆင်ပြေတဲ့အထက်မှာပါဝင်တာဖြစ်ပါတယ်အဲ့တော့ကျမတို့ဒီ BSV Academy ကိုကျမတို့ဒီပေါ့သင်ယူလို့ရတဲ့ဘာသာရပ်တွေပြီးွားလို့ရှိရင်ဘယ်တက္ကသိုလ်တွေရနေပြီးတော့ graduate degree တွေပေးလဲဆိုတာလေးကိုကျမတို့မဝေမျှခင်မှာကျမနဲ့အတူကျမတို့ BSV ကျောင်းသားဟောင်းလေးဖြစ်တဲ့BSV ကျောင်းသားဟောင်းလေးဖြစ်တဲ့ကျောင်းသားလေးတို့ကရိုက်ကူးထားတဲ့ဗီဒီယိုလေးကိုကြည့်ရှုလိုက်ရအောင် Ladies and gentlemen welcome to the most anticipated event of the year the BSV Academy Awards and Appreciation Ceremony 2018After years of dedicated passion, we have finally come to the day. I'm sure all of you still remember the very first time you stepped into the school. Hi. Which isn't just about studying. You've got to balance it with your hobbies.Here at PSB, we try and spend time on both of those things. Knowledge isn't just about the theory. It's about the experience that we gain in the process. Not bad. Hi, I'm Anthony. I'm from Student Council. And our role is to help you balance your time with your studies as well as your clubs.This is a basketball team, and it's a little sports adventure. This is the badminton team. I love the environment so much because everyone is positive. Hey, Jules, why you look so busy? Hi, I'm making the event so that people know more about IPRS. Oh, really? But I need to go now. Oh, see ya, bye. Bye. That's Jocelyn. She's from IPRS student chapter, which is especially for marketing and media comm students. These are the IIT PSB Academy on campus. They play robots, coding, and cool stuff.If you're in engineering, you could take a peek. That's Andrea. She's in the writing club. She'll always come here on Sundays, Wednesdays, and Fridays. We also have a music club.Our brand new show has gigs and is more than happy to teach how to play the instrument. For those who have a strong passion in art and photography, you could post your art here. Thank you. That was the Community Service Club. Their motive is to spread kindness and love among all of us. Here at PSB, we have students.That come from all around the world. Why not take this opportunity to expand your perspective
It made me appreciate my friends even more. Hey, that's the interview going on. Hello and welcome. Today we'll be talking to the Committee of Entrepreneurship and the Investment Club. What are your views about this event? It's really good today. I believe that college life can be the best time of life. With clubs, we are here to ignite passion and inspire change. Oh no, see you walking around like it's a funeral. Not so serious, go by the tiptoe, tiptoe. Waste time with the masterpiece, waste time with the masterpiece. You should be rolling me, you should be rolling me. You're a real life fantasy, you're a real life fantasy. But you're moving so carefully, let's start living dangerously. Life in college ain't easy, but that doesn't mean it's not fun. Rock now, no, down to down my lady, questions are the activity, little questions are or not the bowing jar out. We are much better. The down my college like war, I'm like, would I make on a little or not the ma questions the others at Chatty, my she barry. Okay, as more BSB get a mute, yeah, I am. Tomorrow PSP can be my solution. The Yaro tomorrow, the Jiangye City Campus School, we met her up to buy it. The Jiangye Kunalu, Learning Resource Day, Bioma, the auditorium, you know, we are up to buy it. But PSP are solution to our campus kind of pushy, city campus the pushy, then stand campus the pushy, campus the pushy by PSP. Our PSP are campus the pushy, we got Lucian tomorrow, the ball, Lanjang in a solution. Diploma, Lanjani, be a ma, bachelor, be a master, Tiko, down the down my dress she by. Bachelor ma solution, Coventry University, UKani, be a ma Coventry University, Edinburgh Napier University, Yanni, be a ma, where degree, Yajunai my. Australia ma solution, tomorrow, the Dabu down my name, Legu Yulu Yare. Newcastle, Wellagonia, be where a ma laptro, ye, Edico and yes, of your ma, Bakuji, Leguani, be a ma. Where do we yayu yavai, da bachelor? Every morning, Annie sent out a down down nine in a solution, diploma years on the abame, be a much more bachelor, such a last at that, or Jewish artist solution, down to John Mariati, diploma bachelor, along be my tongue, winjil of Ego Jabari, or chain up with me jalo about diploma. But tomorrow, or not, gave him ya, sing my sheep or not a chardy. So yeah, yeah, the polytechnic time solution, don't need jamme, be my bachelor, such a loud triamazo. Lini Georgia Dwama Bo, Timaro, Tuatoni, Pioli Bono, Lumuliwe Javare. Rabachola Masui, Jamu Jamarine, UK, Australia, Verdi, Yashima. Nemanang and Nani, be your Masena, Aunt Harry Jamu Jamari. We are a Draku, the UK, the Grunaku, Australia, the Grutongu, Richelu Yare, the Remanang and if you are poor degree, Amyan Harry. A Remanang and Malashiku. Mimaye so ya boy degree on your tire boy degree hotter in a solution, BSP Academy ma master go shout halu yabai. Rob BSP Academy ma master go shout hamesui, the UK boy will let you lo ya the low, tomorrow Australia ga boy degree let you lo yare, be white tomorrow New Zealand ga boy degree lo chain le yare. Rob go you ye major bomu tibio, the period nine yane, takudune, web yadwa ma, chipai, maru satwaya.
Dara PSB yani bioma business engineering life science ne postgraduate so bioma faculty khwe thara le u pyo pya pi da phit par. Aw da khuna jama pyo pya kae de tactor le bo. Aw di tactor le to khu chin si ye ada cha ko le jama ru pyo pya ba au me. Aw Coventry University ya so lo shi yin tu ga UK ya phit de. Aw tactor a so lo shi yin di Coventry myo ma shi ye. ပြောလို့ရှိရင်ဒီပေါ်ဒီတက်ကူတော့ဆိုလို့ရှိရင် rank အပြည့်ဆို rank က15မှာရှိရဲ UK အနေနဲ့ဆိုလို့ရှိရင်သူက UK မှာဒီ Guardian Guide 2020အရသူက ranking လေးကအရန်ကိုကောင်းတယ်ပြောလို့ရှိရင်သူရဲ့ဒီ Modern University မှာကိုအနေနဲ့လေ Guardian Guide အနေနဲ့ကိုလေသူက Top Modern University ဆိုပြီးတော့မှခုနှစ်စတိုက်လေးရထားတယ်ဒီနှစ်အပြည့်ဆိုတတန်းငယ်တဲ့စင်ပေမဲ့တက်ကူရဲ့ ranking နောက်ပိုင်းနှစ်ဒီမှာတောက်လျှောက်တက်လာရဲပေါ့เนาะ ranking မြင်လာတဲ့တက်ကူကြီးတခုဆိုလဲမမှားဘူးအဲ့ဒီတက်ကူကလေမြန်မာကျောင်းသူကျောင်းသားတွေက undergraduate ဘွဲ့ degree အတွက်က postgraduate ဘွဲ့ degree အတွက်ကဘွဲ့ degree ကိုစေကူမအောင်ပဲတတနဲ့တက်ရောက်လို့ရမှာဖြစ်ပါတယ်အဲ့တော့ commentary ပြီးတော့ကျမတို့နောက်ထပ် UK တက်ကူကိုသွားလိုက်ရအောင် Edinburgh Napier University Edinburgh ဆိုတဲ့သူက Edinburgh မြို့မှာရှိရာဖြစ်တယ်အရင်ကလာတဲ့ UK ရဲ့တကယ်ပေါ့เนาะEdinburgh မြို့မှာဦးမဒီ Edinburgh Napier ကဒီရှိရာဖြစ်တယ်အော်ဒီတက်ကူလို့ရဆိုလို့ရှိရင်ဒီ QSTAR 2019အရာပေါ်မှာ employment ပေါ့နော်ဒီ rate နဲ့ကိုဒီ teaching employment internationalization ဆိုပြီးတော့မှဒီဟာကိုတို့ပေါ့နော်အတိုင်းတားတဲ့အချိန်မှာဆိုရင် top four star တွေမှာပါပါတယ်ဒီပြင်မှာဒီ international မှာကိုလို့ရှိရင်နိုင်ငံတကာအသိမပြုမှုကလည်းအရင်ကိုမြင်မြင်မှမှရထားတယ် sport and science မှာဆိုလို့ရှိရင်တကယ်ကို ranking ကောင်းတဲ့တက်ကူကြီးတစ်ခုလည်းဖြစ်တယ်အဲ့ဒါပြီးတော့ جماعه တို့ Australia တက်ကူကိုဝေမျှလို့ပါတယ် Australia မှတ်မိလားဘယ်နှကြောင်းရှိလဲ جماعه တို့လေးကြောင်းရှိတယ်အဲ့တော့ ECU က Edith Cowan University ဦးဆုံးပြပြလို့ရတယ်အဲ့တော့ Edith Cowan University ကကြောင့် Australia part မြို့မှာရှိရဖြစ်ပါတယ်အဲ့တော့သူက Australia အနောက်ဘက်အချမ်း part မြို့မှာရှိရဲ့ဒီတက်ကူကြီးရဆိုလို့ရှိရင်တကယ် Australia မှာဆိုလို့ရှိရင်လည်းသူကနာမည်ရှိရဲ့ပြီးသွားလို့ရှိရင်ဒီ Asia Pacific မှာဆိုလို့ရှိရင် top 100ထဲမှာသူရှိရဲ့ပြီးသွားလို့ရှိရင်ဒီပေါ့เนาะဒီ war rank အနေနဲ့ကို sustainable impact မှာကိုသူကဟိုပြောမယ်ဆိုပဝင်းချက်အရန်ထိန်းသိမ်းထားရဲပေါ့เนาะအဲ့လိုမျိုးမှာဆို42ကိုရရှိထားရဲဒီ cyber security မှာဆိုလို့ရှိရင်အရန်ကိုကောင်းနေတက်ကလိုဂျီရဲ့ထဲမှာ Australia မှာရှိတဲ့တက်ကလိုဂျီရဲ့ထဲမှာတစ်ခုအပါအဝင်ဖြစ်တယ်အဲ့တော့ PSP Academy မှာ cyber security တက်ရောက်နေတဲ့အကြောင်းမျိုးကြောင့်ဒါတွေသတင်းကောင်းတစ်ခုပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ laptop laptop ကိုကြားလို့ရှိရင်ကြားလို့လေဒီ PSP Academy မှာပဲကျောင်းသူကျောင်းသားယူလို့ရတယ်။သူလည်း Australia မှာနာမည်ကြီးတဲ့ကလို့တစ်ခုဖြစ်ပါတယ်။ employment rate တွေလည်းတကယ်ကောင်းတဲ့တက္ကသိုလ်ကြီးတစ်ခုဖြစ်တယ်။ပြီးတော့ Newcastle Newcastle ဆိုတော့ဒီ Australia ရဲ့ဒီပေါ့ Newcastle မြို့မှာရှိတာဖြစ်တယ်။သူကဆိုလို့ရှိရင် Australia မှာ ranking တကယ်ကောင်းပြီးတော့မှ top 3% နဲ့မှဝင်တဲ့တက္ကသိုလ်ကြီးတစ်ခုလည်းဖြစ်တယ်။အဲ့တော့တကယ်ကိုဒီလိုမျိုးထိပ်သန်းတက်ကတော်တွေကိုစင်ကူမာအောင်ပဲဘွဲ့ဒီဂရီပြီးရထီတက်မလား transfer လုပ်ပြီးတက်မလားကျောင်းသူကျောင်းသားတွေအတွက်အရန်ကိုရွေးချယ်လို့ရွယ်ကူတယ်ကျောင်းသူကျောင်းသားတွေအတွက်ကိုအကျိုက်ဖြစ်ပါတယ်အဲ့တော့ကယ်၍တားရသမီးတို့ငယ်သေးတယ်မိဘတွေအနေနဲ့မလွတ်ချင်သေးဘူးဆိုရင်စင်ကူမာအရင်တက်ရောက်မယ်ပြီးတော့မှကျမတို့ Australia မှာဆက်တက်မယ်ဆိုလည်းရပါတယ်အဲ့တော့လက်ရှိမှာဆိုလို့ရှိရင်လည်းပေါ့နော် PSP Academy ကနေဒီ Newcastle ကနေပြီးတော့မှလက်ရှိနောက်ဆုံးနှစ်ကို Newcastle မာကို transfer လုပ်ပြီးတက်ရောက်နေအကြောင်းကြောင်းသားတွေလည်းအများကြီးပါပဲတချို့အကြောင်းသူကြောင်းသားတွေဆိုလို့ရှိရင်လက်ရှိပေါ့နော် Australia မှာတော့အလုပ်လုပ်ကိုင်းပြီးတော့အခြေချနေထိုင်နေတဲ့သူတွေလည်းအများကြီးပါပဲအဲ့တော့နောက်တစ်ခုကတော့ wallet ကမှာ wallet ကတော့ဒီ ranking အားဖြင့်ကိုတော်တော်လေးသူလည်းကောင်းတဲ့မျိုးကောင်းတဲ့တစ်ခုဖြစ်ပါတယ်တက်ကလို့ကြီးတစ်ခုဖြစ်တယ်သူ့အနေနဲ့ပေါ့နော်ဒီ university မှာဆိုလို့ရှိရင်လည်းဒီသူက graduate employment မှာ australia မှာနံပါတ်7ကိုရရှိထားပါတယ်အဲအကြောင်းလဲဆိုလို့ရှိရင်ဒီကြောက်ပြီးတဲ့အချိန်မှာကြောက်ပြီးကြောက်သွားတဲ့အလုပ်ရတဲ့အချိန်ကိုအဓိကတိုင်းတာတဲ့အချိန်မှာသူကနံပါတ်7ရထားလို့ပါပဲအဲ့တော့ကျမတို့ not the least ပေါ့နော်နောက်ဆုံးအနေနဲ့ဒီNew Zealand ကတက္ကသိုလ် Massey University မှာကိုလေဘွဲ့ဒီဂရီရဖို့အတွက်ကိုလေ BSB Academy မှာတက်ရောက်လို့ရပါတယ်။ဒီကောင်ဆိုလို့ရှိရင်လည်းတကယ်ကို ranking ကောင်းတဲ့တက္ကသိုလ်တစ်ခုလည်းဖြစ်ပါတယ်။အဲ့တော့ဒီလိုမျိုးတက်ရောက်လို့ရတယ်ဆိုတာဒါအချိန်မှာတက်ရောက်လို့ရဆိုတာကျောင်းသူကျောင်းသားတွေအတွက်ကိုစဉ်းစားမယ်ဆိုရင်ထက်သေးစဉ်းစားသင့်တဲ့တကယ်အခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်။အဲ့တော့မြန်မာနိုင်ငံကနေပြီးသွားတော့ဒီကျောင်းပြီးထားတဲ့ကျောင်းသူကျောင်းသားတွေ
Kunajamajara, the undergraduate in Nino Taglu, the Chapagate Bono, or undergraduate, it was Manning and he said, Hell, Tari Jambu Jamari, Bidalu Shee, the Manning and Bioma, IGCC, Bihara Jambu Jamari Solution, Kunajama Pioga, the Taglu, Chapuani Bioma, Tigui Ujulu Yare. Elmo Bono, Asian, Bihara Jambu Jamari Solution, my commentary, ma. ဘယ်ဒီဂရီလိုချင်လဲဆိုရင် Alumamo, MBA, my MBA, say was I jump to down my street, Australia MBA Yumla, UK MBA Yumla, the MBA you jump down my Yuluyare, PSB Kedima, Yajuyama. Dagaro, student clapping. A PSB ma, when I tomorrow jump now in Yaga the Luave, activity clapping Yashi, or to a writing club, my Arab woman of writing the Yarabo, sport and adventure club, Leshi, music club, Leshi, dance club, Leshi, photography club, Leshi, Najmaru, video lima, bowing it down that we met her outlet, we are much at it. There are jump down in an activity club ma, Balu Yar, Pembinden club, Leshi, as a throne in a bowing Luyavai. Aluma would not put out of the associations of your. Quite Harashi, Myanmar, Vietnam, Sub Asia, Chinese, Indonesia, Korea, Burma, Malaysia, so we saw the quite high mama. Tomorrow, Myanmar Student Association, as you buy it. I would deep only as a Russian PSB, Pedamiga, Myanmar Student Association, Jamu Jamali, I believe, if you buy it, mainly in it, I know. Okay. I asked her tomorrow to be my PA, let's see. A chain neb, let's see our provisions of the Marabium Tug or not, Dara, in a town, Nesayamu bound a town, Sakuawa, Bongliba. There might be a bono, water festival, bar festival, yap festival, first day, but Taimago, Nima Association, very actively go bowing bido, Singuma, and Yena Jangu Jangai Dago, where Lady Pulo Bile Shibare, and Engu Lene Jangu Jangai Dago, the Wedjo Lengi, Shibare. Not quite our pressure work and error. Nima Association, MSA Sura Nima Association of Yoraba, error. Nima Student Association and Solution like pressure work and Niko Nima Jantari to a good teacher, you look be by. Dara Nima Jantali, Pogay Diva. Not quarrel, a young Yiji Bare, tomorrow jumpy a chama, a low yamu drama. I to a jump, Jangani Bioma, Satin at Putane Yamatababu, tomorrow carrier service net, industrial engagement go. Amyaji Apit Hawaii. Rablum you Apit Hale. Yes, we get me mago, Jangani Bioma, the website who are tomorrow, Nibinya Kipsi Bilino, Nibinya Kipsi de Adrajang Carrier Portal, so we are the Janga, what Janga Tatabi, Dari Wabo, tomorrow's the software Wabo, internet go don't you are a portal, or Carrier Portal, so at Happy Hare, at Pingoma, the Longation Yani Bioma, Singapore Ma. Rushi a long shinigani bioma di jungle labioma carrier fail, you look be a new lay low by. Leshi industry of partner and ines and yaji popyatare, only do boy you do ya machete, or PS we graduate as solution, school shisanga I no longer, jumbi and a low ya jabare. Jumbi bitonga to my bono, a low ya jabare. Aro, only year jamaku popyatha and yai babe. Accounting finance was highly resolution. Bank sector to other law, engineering the Marisole, engineering national company, ID the Marisole, ID national company, Bono, Saturday, Amyaji, Yashibare, Dabi business to marketing, no she at Raja, a char bono, the business company, a char company, G, Amyai Bono, Winjabare, Jambi Jam Marine. The Yango County, the Tingama. Industry engagement, let's say some of your pillow barre. Industry engagement, if you go lower deck, talk the lower deck, or site visit, let you look by it. Jawa Daro Jamakunara, Yopia Kere, carrier resource portal, Pibare, a Jadu Jana Drago, Akunalu, or locking with your mark, we receive only thin hame, or low shame, and Yai Taku Pubare, or low shy gene, a low garb, or vegan she, Harule, Gomni Gale, he bought a term, a labby of vegan Jonah Hare, or a Jadu Jana in it, who nette Hiola Satipine Chibu Yare. Rada, Yomasu, the Evi Mono, or Jabu Jang Nai Drago, to get a young convenient chip bar. Our carrier favor.
now to go out tomorrow dinner town sakuwa dinner town is here all on the time tomorrow COVID 19 young bay to Mali I've been to travel stay at home today at Raja Akoloa Gina Maro online gani bia matinja muri online gani kuta muri online gani siwa ilo muri akolo bian le la re bono ဒါရနှောင်းစကိုလုံးကPSP ចောင်းသူចောင်းသားတွေចောင်းပြီးထားတဲ့ចောင်းသူចောင်းသားတွေကျမတို့ရန်ကုန်တို့ဘူးတဲမှာပြုလုပ်တဲ့PSP ပွဲကြီးဖြစ်ပါတယ်အဲ့တော့ရန်ကုန်မှာဆိုလို့ရှိရင်လည်းPSP ကចောင်းပြီးပြီးတော့လက်ရှိပြန်လာပြီးလုပ်ငန်းခွင်တဲ့ဝင်နေတဲ့သူတွေအများကြီးရှိတယ်လို့ចောင်းပြီးပြီးတော့မှမိမိရဲ့စီးပွားရေးကိုစတင်နေတဲ့ entrepreneur တွေလည်းအများကြီးပါပဲအဲ့တော့ဒီ2023နှစ်ဆရာဆိုလို့ရှိရင်တော့ကျမတို့အတွက်ကအကုန်လုံးကဒီပေါ့ PSP Academy ကို January 2023 ခုနှစ်အတွက်ကျောင်းလျှောက်ထားလို့ရပါတယ် Study Grant အနေနဲ့ဆိုလို့ရှိရင်ကျမတို့ Diploma တွေအတွက်ကို Singapore 900 ပြီးွားလို့ရှိရင် Bachelor Program အထူးသဖြင့် HND ပြီးထားတဲ့ကျောင်းသူကျောင်းသားတွေအတွက်ပါ Study Grant က Singapore 1000 နဲ့ Master တက်မဲ့ကျောင်းသူကျောင်းသားတွေအတွက်ကို Study Grant က 2000 ဆိုပြီးတော့ကျောင်းကနေပေးပါတယ် ဘယ်လိုရဖို့လုပ်မလဲ Study Block Information Center ကိုဆက်သွယ်လိုက်ပါ ဒီကျောင်းရှောက်တဲ့အခြေအစားပြီးတော့ Study Grant ရတဲ့အထိကိုအားလုံးအဆင်ပြေပြေတနေရာထဲမှာအဆင်ပြေပြေချွတ်ချွတ်မှုမှုဖြစ်အောင်ကူညီဆောင်ရွက်ပေးမှဖြစ်ပါတယ်ဒီနေ့ကျွန်မဝင်မြခဲ့တာကတော့ PSP Academy ပါအဲ့တော့ကျွန်မအချက် clip ပြန်ပြောရမယ်ဆိုလို့ရှိရင် PSP Academy မှာမြန်မာနိုင်ငံကနေကျောင်းသူတွေကျောင်းသားတွေအကုန်လုံး 10 တန်းအောင် IGCSE ရေဆိုလို့ရှိရင်ကျွန်မတို့ဒီ ဘွဲ့ degree အတွက်ကိုတက်ရောက်လို့ရပါတယ် မြန်မာနိုင်ငံကနေဘွဲ့ဒီဂရီအောင်မြင်ထားတဲ့လူတွေဆိုလို့ရှိရင် Master Degree ကိုတက်ရောက်လို့ရပါတယ်အဲ့တော့ PSP Academy မှာကျမတို့ UK, Australia, New Zealand ကပေးတဲ့ဘွဲ့ Degree ကိုသင်ကြားပို့ချလည်းရှိပါတယ်လက်ရှိက January 2023 ခုနှစ်အတွက်ကိုကျောင်းစာလျှောက်လို့ရပါတယ်ပြီးတော့လို့ရှိရင်စီးပွားရေးဘာသာရဲ့စေဘက်ဆိုင်ရာဘာသာရဲ့ Engineering နဲ့ဆက်နွယ်တဲ့ဘာသာရဲ့ပြီးွားလို့ရှိရင် Tourism နဲ့ Hotel and Tourism နဲ့ပတ်သက်တာ စားရဲ့ဘာသာရက်တွေကို PSP Academy မှာတည်ယူလို့ရပါတယ်။ဟုတ်ကဲ့ကျမရဲ့ live session လေးကဒီနေ့ PSP Academy ကိုဝင်ပြခဲ့တာဖြစ်ပါတယ်။အဲ့တော့အသေးစိတ်ကိုထပ်ပြီးသိရှိလို့ရဆိုလို့ရှင်ကျမအခုဖော်ပြထားတဲ့ဖုန်း 515100 ကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ရှင်။ဒါကတော့ကျမတို့ရဲ့ page လေးတွေပါ follow လုပ်ထားလို့ရပါတယ်။ကျမတို့အချိန်နဲ့တပြေးညီ ပညာရေးနဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုဝင်ပြလည်းရှိပါတယ်။နောက်တစ်ခုကတော့ကျမတို့ Region Consultancy Services Company Limited. Region Consultancy Services Company Limited ဆိုလို့ရှိရင်မြန်မာနိုင်ငံမှာပညာရေးနဲ့ပတ်သက်ပြီးတော့အကြံပေးဆွေးနွေးပေးတာဆိုရင်ကျမတို့ session နဲ့တိုင်တိုင်ရှိပြီးဖြစ်ပါတယ်ကျမတို့ဒီနိုင်ငံတကာကတကယ်ကောင်းတဲ့ထိတ်တန့်တဲ့ကလူတွေမှာကိုမြန်မာចောင်းသူចောင်းသားတွေဝင်ခွင့်ရအောင်လို့အကြံပေးကူညီပေးလည်းရှိတာကျမတို့ session နဲ့တိုင်တိုင်ရှိခဲ့ပါပြီကျမတို့ရဲ့ဆောင်ပုဒ်အတိုင်းမြန်မာចောင်းသားမိဘများအားထားရာဆိုတဲ့အတိုင်းကျမတို့ကုမ္ပဏီကိုမြန်မာចောင်းသားမိဘများပညာရေးအတွက်အားထားအားကိုပြုရာကုမ္ပဏီဖြစ်နေရည်ကြီးခဲ့တာဖြစ်ပါတယ် ပညာရေးနဲ့ပတ်သက်ပြီးတော့အကြံပေးဝန်ဆောင်မှုတွေကိုတနေရာထဲမှာပြည့်ပြည့်စုံအောင်ကူညီအကြံပေးလည်းရှိပါတယ်အဲ့တော့ကျမတို့ဒီပညာရေးနဲ့ပတ်သက်ပြီးဘာသာရဲ့ရွေးချယ်မှုတက်ကလို့ရွေးချယ်မှုဟာစပြီးတော့မှကျောင်းသူကျောင်းသားရဲ့လေစိတ်လာပြီးကြိုးတဲ့အထိဗီဇာရှောက်ထားဖို့အဆောင်ရှောက်ထားတဲ့အပါပေါ့နော်လေစိတ်လာပြီးကြိုးတဲ့အထိမိဘတွေရဲ့ဗီဇာပါစသဖြင့်အားလုံးနိုင်ငံရဲ့ခြားမှာပ
ပါဖုန်းနံပါတ် 0950198700 ကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်။အာ gazetted holiday တွေရုံးပိတ်ပါတယ်။အဲ့တော့ကျမတို့တင်းလာနေပေါ့နော်။အာတင်းလာနေဆိုလို့ရှိရင်ဆက်သွယ်မေးမြန်းလို့ရပါတယ်။ကျမရဲ့ဒီနေ့အာပေါ့ quiz လေးကိုမသွားခင်မှာကျမတို့ဒီ January 6ရက်နေ့မှာပြုလုပ်မယ်Study in Singapore Virtual Application Fair လေးအကြောင်းဝေမျှလိုပါတယ် Study in Singapore Virtual Application Fair ရဲ့အသေးစိတ်အချက်အလက်ကိုကျမတို့ရဲ့ Study Abroad Education
page မှာတက်ရောက်ပြီးတော့ကြည့်ရှုလို့ရပါတယ်ကျမတို့ဒီ study in singapore singapore ပညာရေးကိုစိတ်ဝင်စားတဲ့အကြောင်းသူအကြောင်းသားတွေအတွက်ကိုကျမတို့ study in singapore ဆိုပြီးတော့ budget application ဖယ်လေးပြုလုပ်ထားတာဖြစ်ပါတယ်ကျမ page လေးကိုဝင်ရပါမယ်โอเคပါအဲ့တော့ကျမတို့ရဲ့ page ကိုဝင်ပြီးကြည့်လို့ရပါတယ် study abroad education page ပါအဲ့တော့ကျမတို့ page မှာလိုအပ်တဲ့အချက်လက်တွေဒီပွဲတက်ရောက်ဖို့အတွက်လိုအပ်တဲ့အချက်လက်တွေအားလုံးကိုအသေးစိတ်ဖော်ပြထားပါတယ်အဲ့တော့လိုအပ်တဲ့အချက်လက်တွေကိုကျမတို့ study abroad education page မှာဝင်ရောက်ပြီးကြည့်ရှုလို့ရပါတယ်အဲ့တော့ကျမရဲ့ဒီ5 minute live session လေးကိုဒီမှာခဏရနာကျမရဲ့မထွက်ခွာပါနဲ့အောင်ကျမတို့ game လေးကိုစောကြရအောင်ကျမတို့ခခု game လေးကိုစောကြရအောင်အဲ့တော့ကျမတို့ဒီနေ့ပေါ့နော် 5 minute live session အပြီးမှာအပတ်စဉ်နောက်ဆုံးနေ့မှာပြုလုပ်လဲရှိတယ်ကျမတို့ခခု game လေးကိုစောရအောင်နာလီပါနော်အဲ့တော့ကျမတို့လောလောဆယ် kahoot.id ဆိုပြီးတော့ဝင်ထားပြီပါနောက်ထပ်ဖုန်းတစ်လုံးနဲ့kahoot.id ဆိုပြီးဝင်ထားပြီပါနောက်ထပ်ဖုန်းတစ်လုံးနဲ့ kahoot.id ဆိုပြီးဝင်ထားပြီပါဟုတ်ကဲ့ပါဘေးနံပါတ်လေးကိုရိုက်ထည့်ပေးပါအဲ့တော့ကျွန်မအခုမှဖော်ပြထားတဲ့ kahoot.id ကိုဝင်ပြီပါkahoot.id ဒီဆိုင်မျက်နှာလေးကြာလာပါလိမ့်မယ်ဒီဆိုင်မျက်နှာလေးကြာလာပြီဆိုရင်ကျမတို့ဒီနံပါတ်လေးကိုရိုက်ထည့်ပြီးတော့ဝင်ရမှာဖြစ်ပါတယ်အဲ့တော့နံပါတ်လေးရိုက်ထည့်ပြီးဝင်ပေးပါဒီ enter လေးနှိပ်ပေးပါโอเคပါကျမတို့အခုဆို9ရောက်ဝင်လာပြီပေါ့เนาะ game လေးမှာအဲ့တော့ကျမတို့ game လေးကိုစလိုက်ရအောင်အဲ့တော့ quiz ကကျမတို့ဒီမိကုံးလေးကိုအရင်လာပါမယ်ပြီးတော့မှအဖြေဆိုင်မျက်နှာလေးလာမှာဖြစ်ပါတယ်မေကွန်ကတော့ကျမတို့ region education group ကိုကြောင်းရှောင်းမယ်ဆိုရင်တောင်းသူကြောင်းသားအရင်းနဲ့အခကျင်းတွေပုံများပေးရပါသလားပေးရပါတယ်မပေးရပါဘူးပ
ပြီးတော့ဘလောက်အမောင်းပေးရပါတယ်ဆိုပြီးမရှင်းလို့ထားပါတယ်အဲ့တော့အဖြေမဘာအရာဖြစ်မလဲဆိုတော့ရွေးချယ်ရမှာဖြစ်ပါတယ်ဟုတ်ကဲ့မှန်ပါတယ်ကျွန်တော်နောက်ထပ် game တစ်လုံးကိုသွား game တစ်ခုကိုသွားလိုက်ရအောင်ကျမဒီနေ့တနင်္လာနေ့မှာဝင်ရခဲ့တာဆိုလို့ရှိရင် Management Development Institute of Singapore MDS အကြောင်းဝင်ရခဲ့တာဖြစ်ပါတယ်အဲ့တော့ MDS မှာဘယ်ဘာသာတွေတက်ရောက်လို့ရမလဲမှန်ကျမရဲ့ live session ကိုညကြည့်ရှုခဲ့ရဆိုရင်ဒီရမှာဖြစ်ပါတယ်အဲ့တော့မကြည့်ရှုခဲ့ဘူးဆိုရင်လည်းမှန်ပြီးတော့ဖြည့်ကြည့်ပါ Business Tourism Hospitality Media and Communication Engineering Fashion Design Life Science Psychology ဟုတ်ပါတယ်MDS မှာဘာသာရဲ့အများကြီးတက်ရောက်လို့ရပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကကျမတို့ Kaplan အင်္ဂါနေ့မှာကျမဝင်မြခဲ့တာ Kaplan Higher Education မှာအဲ့တော့ Kaplan Higher Education မှာဆိုလို့ရှိရင်ဘယ်တက္ကသိုလ်ကဘွယ်ကိုရယူနိုင်တယ်လဲကျမတို့ Khatib ကလား Bangkok ကလား Princeton ကလားဘာရဲ့ Halloween ကလားโอเคป่ะไลฮอลลีนอ่ะဖြစ်ပါတယ်โอเคบลินมาပဲနောက်ကအရင်လွယ်ကူက true or false ပါအဲ့တော့ကျမမနေ့ကဝင်မြခဲ့တယ် Nanyang Institute of Management မှာ construction engineering ပေါ့ silver site ဝင်စားတဲ့ចောင်းသူចောင်းသားတွေအတွက် construction engineering ရယူလို့ရပါတယ်မှန်ပါသလားမှားပါသလားတရားကိုလွယ်ကူပါတယ်เนาะโอเคပါအဖြေမှန်ကတော့ link ကအူဆုံးပဲဆွဲနေပါသေးတယ်ဒီအားကျွန်တော်တို့နောက်ဆုံးမိကွန်းရောက်ပါတော့မယ်အဲ့တော့နောက်ဆုံးမိကွန်းမရောက်ခင်မှာဆိုရင်ဒီပေါ့เนาะကျွန်တော်တို့လေးခုမြောက်မိကွန်းอ่ะဆိုလို့ရှိရင်ကျွန်တော်တို့ PSP Academy မှာဘယ်တက္ကသိုလ်ဘွဲတွေရယူနိုင်ပါသလဲခုနကျွန်မဝင်မြခဲ့ပါတယ်ကျွန်မရဲ့ live ကိုကြည့်ရှုနေရဆိုလို့ရှိရင်เนาะမှတ်မိပါပါ UK တက္ကသိုလ်ပြီးွားလို့ရှိရင်ကျွန်မတို့Australia တက္ကသိုလ်ပြီးွားရင်ကျမတို့ New Zealand ကတက္ကသိုလ်မှန်ပါတယ် all of the above ပါနောက်ဆုံးမိကွန်းလေးကိုဖြေလိုက်ရအောင်哦ဒီတစ်ခေါက်ကလူတွေလဲလို့မရဘူးအာ blink ပဲနေရာတစ်ကိုယူထားပါတယ်နံပါတ်1ကိုကျမတို့နောက်ဆုံး question လေးပါအဲ့တော့ကျမနောက်ဆုံးမှာဝေမျှခဲ့တဲ့ဒီ study in Singapore virtual application day ပေါ့နော်အဲ့တော့အဲ့အတွက်မှာကျောင်းသူကျောင်းသားတွေအတွက်ကိုကျောင်းလျှောက်မယ်ဆိုလို့ရှိရင်ဗာများရနိုင်ပါသလဲ backpack လား Samsung phone လား Samsung tablet လားဘာမှမရဘူးလားတဲ့ဟုတ်ကဲ့ပါ scholarship တွေနဲ့အတူ Samsung tablet ကိုရရှိမှာဖြစ်ပါတယ်အဲ့တော့ကျောင်းလျှောက်ထားလို့တဲ့ Singapore မှာကျောင်းတက်ဖို့ကျောင်းလျှောက်ထားလို့တဲ့ကျောင်းသူကျောင်းသားတွေမမေ့ပါနဲ့ကျမတို့ study abroad information center ကိုဆက်သွယ်ပြီးစီရင်သွင်းလိုက်ပါstudy in singapore virtual application fair day မှာကြောင်းရှောက်မယ်ဆိုလို့ရှိရင် samsung tablet ပြည်သားလက်ဆောင်ရရှိမှာဖြစ်ပါတယ်ကျမတို့ရဲ့ game လေးဒီမှာပြီးဆုံးသွားပါပြီဟုတ်ကဲ့မေတူပါတတိယသူကတော့ဟုတ်ကဲ့ပါနံပါတ်2ကတော့ vip vip ပါနံပါတ်1ကတော့ blink လို့ဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဒီနေ့ပွဲမှာဝင်ပြီးတော့ပါဝင်ဆင်နွှဲပြီးတဲ့ကျောင်းသူကျောင်းသားလေးတွေကိုကြည့်ရှုနေတဲ့သူတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်တပတ်တပတ်ကုန်းနာမြန်နေနော်ဟုတ်ကဲ့ပါကျမတို့ရဲ့5 minute live session ကိုဒီမှာရနားလို့ပါတယ်ကျမတို့ရဲ့5 minute live session ဟာဆိုလို့ရှိရင်2023ခုနှစ်ကျောင်းဖွင့်ချိန်မှာ online ကဖြစ်စီ on campus ကဖြစ်စီတက္ကသိုလ်တက်ရောက်လို့တဲ့ကျောင်းသူကျောင်းသားတွေအတွက်ကိုအဓိကယူရပြီးပြပြပေးရဖြစ်ပါတယ်။အခုဆိုရင်2020ခုနှစ်ကြီးလဲကုန်ဆုံးတော့မယ်။ကျမတို့အချိန်တစ်ပတ်ပဲလိုတော့တယ်။အဲ့တော့2023ခုနှစ်ကြီးလဲရောက်လာတော့မယ်ပေါ့နော်။အဲ့တော့ဒီ live session နဲ့သူတွေအားလုံးပေါ့ကိုယ့်ရဲ့ new year မှာဘာဖြစ်ချင်လဲ2023ကိုဘာတွေ account ထဲပုံလဲဆိုတဲ့ဒီ mindset တွေစပြီးသတ်မှတ်ပါလို့အခုဒီနေရာကနေတိုက်တွန်းလိုက်ရပါတယ်။နောက်တစ်ပတ်ဒီဇင်ဘာ28ရက်နေ့တနင်္လာနေ့မှာလည်းနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အချက်အလက်တွေနဲ့အတူကျွန်မပြန်လာခဲ့ပါမယ်။
ထိတ်တန်းဘယ်တက်ကလို့ဘယ်ထိတ်တန်းတက်ကလို့ကြီးတွေမို့တက်ရောက်ဖို့အတွက်ဘယ်အချက်လက်တွေလိုလဲဆိုတာကိုအရှိဖို့အတွက်ကျမရဲ့ 5 minute live session ကိုလာပြီးတော့နားထောင်ပါလို့ဒီနေရာအနေနဲ့ထူးစွာဖိတ်ကြားပါရစေ။အဲ့တော့ကျမတို့ 5 minute live session နောက်တစ်ပတ်တနင်္လာနေ့မှာထပ်မံဆုံတွေ့ပါမယ်။ဒီနေ့မှလည်းအချိန်ပေးပြီးကြည့်ရှုရသူအားလုံးကိုလည်းကျေးဇူးတင်ပါတယ်။ကြည့်ရှုနေတဲ့သူတွေအားလုံးကိုဗစ်ရောဂါကင်းဝေးပြီးစိတ်ချမ်းသာကိုကြမ်းမှာဖြစ်ပါစေလို့လည်းဆုမွန်ကောင်းတောင်းပါတယ်။အခုလက်ရှိပြောင်းလဲလာတဲ့ new normal life မှာလည်းဒီပေါ့ဟို technology နဲ့အညီပြောင်းလဲလာတဲ့ပညာရေးစီးပွားရေးကျန်းမာရေးစသဖြင့်ပေါ့အားလုံးပေါ့နော်။အလားအားလုံးကိုပြန်လဲပြီးတော့မှ adjust လုပ်ပြီးတော့မှပြန်လဲနှိုးထလာပြီးတော့မှအတိတ်တစ်ဖက်အားလုံးပြန်လဲကောင်းမွန်လာပါစေလို့ကျွန်တော်တို့ region education group ကလည်းဆုမွန်ကောင်းတောင်းအပ်ပါတယ်။နောက်တစ်ပတ်တနင်္လာနေ့8နာရီမှာကျွန်တော်တို့ထပ်မံဆုံတွေ့ပါမယ်။Hello, Merry Christmas. Bye. Bye-bye.